ယူရို45တန်တန်နဲ့အထုံးမကျအထူတယောက်လို့တကဘာလုံးကလှောင်ပြောင်ခဲ့ကြတာကိုတင်မှတ်မိဥမှာပါဘောလုံးကိုကိုရဲဝင်အောင်မကန်နိုင်လို့ကိုအတင်းဖော်ကတော့ယွန်ရှာခဲ့တဲ့ကောင်းပြီအခုတော့ကဘာအကောင်းဆုံးဘောလုံးကမှဖြစ်လာခဲ့ပါပြီဒါဟာ Vinicius Junior ရဲ့မယုံနိုင်စရာကောင်းတဲ့ဘဝခီးစဉ်ပဲဖြစ်ပါတယ်ယုံကန်ခဲ့ရတဲ့ငယ်ဘဝဗီနီကိုဘရာဇီးနိုင်ငံရီယိုဒီဂျနေရီယိုမြို့ရဲ့အစင်းရဲဆုံးရက်ွက်တစ်ခုမှာမွေးဖွားခဲ့တာပါငငယ်ကလေးကဘောလုံးပါရမီပါခဲ့ပြီမဲ့သူ့မိသားစုကအရန်ဆင်းရဲလို့လေ့ကျင့်ရေးကွက်နဲ့နီးအောင်ဦးလေးထွေးသူအိမ်မှာတွားကန့်ညိခဲ့ရပါတယ်အသက်10နှစ်အရွယ်မှာဖလာမီဂိုအသင်းနဲ့စာချုပ်ချုပ်နိုင်ခဲ့ပြီးမိသားစုအသာတော့ဒီဘောလုံးသမားဘဝဟာဆင်းရဲသွင်းတဲ့လူမြောက်ဖို့တခုတည်းသောမျှော်လင့်ချက်ထလာခဲ့ပါတယ်စွန့်စားမှုကြီးတစ်ခုရဲ့အစအသက်16နှစ်အရွယ်တောင်အမေရိက U-17 ချန်ပီယံရှစ်မှာသူဟာအကောင်းဆုံးကစားသမားဖြစ်ခဲ့ပါတယ်အဲ့ဒီမှာတင် Real Madrid ကမျက်စိကျပြီးအသက်19နှစ်ပဲရှိသေးတဲ့ကောင်လေးကိုယူရို45တန်းနဲ့ဝေလိုက်ပါတယ်အဲ့ဒီအချိန်မှာတနိုင်ငံလုံးကဝိုင်းရဲခဲ့ကြတာပါဘာမှတက်တဲ့မပြရသေးတဲ့ခလီတယောက်ကိုဒီလောက်ပေးရသလားဆိုပြီး Real Madrid ကိုအလင်းခံရပြီလို့ပြေးရဲခဲ့ကြပါတယ် Madrid ကအမောင်ဆုံးနေရများစပိန်ကိုရောက်လာတဲ့အခါမှာလေအရာအလုံးကမလွယ်ကူခဲ့ပါဘူးပထမ3နှစ်မှာဗီနီဟာကွင်းထဲမှာကာခွန်ပြီးတစ်ဖက်လူကိုချော်ဖျက်နိုင်ပေမဲ့ဂိုးရှိရောက်ရင်ဆုံးဖြတ်ချက်တွေမာယွန်းကြပါတယ်ဘောလုံးပရိပတ်တွေကသူ့ကို no end product အတ္တတာရှိပြီးအဖတ်မတင်သူလို့အမည်ပေးခဲ့ကြတယ်အဆိုးဆုံးကတော့2020ခုနှစ်ကချန်ပီယံလိပွဲတစ်ပွဲရဲ့တဝက်မှာအသင်းကောင်းဆောင်ဘင်းစေမာကတခြားအသင်းဖော်တယောက်ကိုဗီနီစီဘောလုံးမပေးနိုင်သူကမားတို့အသင်းကိုပြန်တိုက်နေတာလူပြောက်ခဲ့တဲ့ကိစ္စပါပဲကိုအသင်းဖော်ကတော့လူပုံအလဲမှာအယုံကြည်မရှိတာကိုခံရတဲ့အသင်း20အရွယ်လူငယ်လေးတယောက်အတွက်ဒါဟာကဘာပြတ်မတာခံစားခဲ့ရမှာပါအလွယ်ကလောင်းနဲ့အောင်မြင်မှုဒါပေမဲ့ဗီနီကတခြားလူငယ်တွေလိုစိတ်ထားမကြသွားခဲ့ဘူးနီးပြကားလိုအန်ဂျီဘော်တီရောက်လာတဲ့အခါမှာတော့အရာအလုံးပြောင်းလဲသွားပါတယ်သူဟာအဆုံးသက်ပိုင်းကိုအပြင်းထန်လေ့ကျင့်ခဲ့တယ်ပင်စင်မာနဲ့လည်းနားလည်မှုပြန်တိဆောက်ခဲ့ပါတယ်တနစ်တဲမှာတင်သူဟာအရင်3နှစ်ပေါင်းထားတဲ့ဂိုးအရွယ်အတွက်ထပ်ပိုသွင်းပြခဲ့ပြီး2020နှစ်ချန်ပီယံလိဘူလူပွဲမှာလီဗာပူးကိုအနိုင်ဂိုးသွင်းပြီးရီယယ်မက်ဒရစ်ကိုချန်ပီယံဖြစ်စေခဲ့ပါတယ်လူမျိုးရေးခွဲခြားမှုနဲ့လက်ရှိဘဝအောင်မြင်လာတဲ့အခါမှာတော့သူကမနာလိုတဲ့ပြိုင်ဖက်ပရိသတ်တွေကလူမျိုးရေးခွဲခြားပြီးတိုက်ခိုက်လာကြပါတယ်။ကွင်းတိုင်းမှာလှောင်ပြောင်ခံရတယ်။အဝတ်အစားလဲခန်းလေးအထိစော်ကားခံရတယ်။ဒါပေမဲ့ဗီနီကတော့ငါ့ကိုလှောင်လေငါကပို့တောက်ပြလေပဲဆိုတဲ့စိတ်နဲ့ကွင်းထဲမှာကခုနီဖဲပါ။အခုဆိုရင်သူဟာယူရို45တန်းတန်အရှုံးဓမ္မမဟုတ်တော့ပါဘူး။ဘယ်လွန်တော်စုကိုရဖို့အနည်းဆုံးကပ္ပအကောင်းဆုံးကျယ်ပွင့်တူဖြစ်နေပါပြီ။ညီကုန်းချုပ်အနေဖြင့်လှောင်ပြောင်မှုတွေကိုအောင်မြင်မှုနဲ့တွန်းပြပြခဲ့တဲ့ဗီနီရဲ့စိတ်ဓာတ်ကတကယ်ကိုလေးစားဖို့ကောင်းပါတယ်။တင်ရောဗီနီဟာလက်ရှိကပ္ပအကောင်းဆုံးကစားသမားလို့ထင်လား။ကောမန့်မှာရေးခဲ့ပါအောင်။ဒီလိုစိတ်ဝင်စားစရာအားကစားသမားတွေရဲ့အကြောင်းကိုသိချင်ရင်တော့ကျွန်တော်ကို follow လုပ်ထားဖို့မလွယ်ဘူးနော်။